မင်္ဂလာမနက်ခင်ပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလားပြည်သားညွှန်ကြားမှုဦးစီးဌာနမှ2022ခုနှစ်မေလ20ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲချိန်တိုင်းတော်ရရှိခဲ့တဲ့အနှိမ့်ဆုံးဝူချိန်များကတော့နေပြည်တော်မှာ25ဒီဂရီဆက်စီယံ89ဒီဂရီဖာရန်ဟိုက်၊ရှမ်းကုန်းမြို့မှာ24ဒီဂရီဆက်စီယံ85ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ28ဒီဂရီဆက်စီယံ81ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုးလှမဖမ်းအောင်ရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်ထူထပ်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့တပြည်လုံးမှာတိမ်အသင့်တွေမှာတိမ်ထူထပ်နေရကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်ချင်းဒီမှာဒီကနေ့မနက်မြန်မာစံတော်ချိန်9နာရီခွဲအချိန်တိုင်းထွာချက်များအရကပ်ပလီပင်လယ်ပြင်မြောက်ပိုင်းမုဒ္ဓမပင်လယ်ကွေးမှာဖြစ်ပေါ်နေတဲ့လေပြင်းရဲ့ရုံဟာဆက်လက်တည်ရှိနေပါတယ်။အဆိုပါလေပြင်းရဲ့ရုံဟာပုံမူအားကောင်းလာနိုင်ပြီးအရှိမြောက်ဘက်သို့ရွေ့ရှာနိုင်တယ်လို့ခန့်မှန်းရပါတယ်။ကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်အရှိတောင်ပိုင်းတို့မှာမုတ်တုံလေးအားအလွန်ကောင်းနေပြီးကြံမင်္ဂလာပင်လယ်အော်မှာတိမ်ထူထပ်နေပါတယ်။မြမပင်လယ်ပြင်မှာမြို့ဝကျုံမော်မုတ်တမကွေမွန်တနင်္သာရီကံလို့ရှောင်းတဲ့ကံလုံပင်လယ်ပြင်တို့မှာရံဖန်ရံကမိုးသက်လေးပြင်းများကြာရောက်ပြီးလှိုင်းကြည့်ပါမယ်။မိုးသက်လေးပြင်းကြဆင်းရေပြင်းမြေပြင်းလျာတနအိုက်ကိုမိုင်40ကျီတိုက်ခတ်နိုင်ပါတယ်။ကျန်မြမပင်လယ်ပြင်မှာလိုင်းတင်တင်ရှိပါမယ်။လိုင်းမြမမြဝကျုံမမုတ်တမကွေမွန်တနင်္သာရီကံတို့ရှောင်းနေကံလုံပင်လယ်ပြင်တို့မှာကိုးပင်မှာဆက်သက်ပေးကန်နေ။ရခိုင်ကဲရတို့ရှောင်းနေကံလုံပင်လယ်ပြင်တို့မှာအားပင်မှာခုနှစ်ပေးကန်ရှိနိုင်ပါတယ်။ဒီကနေ့ညနေဒီခံမှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာနေရာချက်ချင်းချင်းပြည်နယ်ရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာစစ်စစ်နေကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးထပ်ပိုင်း၊ရှမ်းပြည်နယ်၊ပဲခူးတိုင်းဒေသကြီး၊ရှမ်းကုန်းတိုင်းဒေသကြီး၊အေရာရီတိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့အပြားမိုးထချုံရွာပြီးရှမ်းကုန်းတိုင်းဒေသကြီး၊အေရာရီတိုင်းဒေသကြီး၊မွန်ပြည်နယ်၊ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာဒေသလိုက်နေရခိုင်ပြည်နယ်နဲ့ပဲခူးတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်နေပြည်တော်နဲ့နေတော်အိုက်တို့ဒီကနေ့ညနေတီမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးထချုံရွာပါမယ်အမြင့်ဆုံးဦးချိန်မှာ35ဒီဂရီဆက်စီယံ95ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်နေတော်အိုက်တို့ဒီကနေ့ညနေတီမိုးလေဝသအခြေအနေခံမှန်းချက်မှာမိုးအထင်းထင်းထချုံရွာပါမယ်အမြင့်ဆုံးဦးချိန်မှာ37ဒီဂရီဆက်စီယံ88ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတဝိုင်းတွင်ဒီကနေ့ညနေချိန်မိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထချုံရွာပါမယ်အမြင့်ဆုံးမူချိန်မှာ36ဒီဂရီဆက်စီယံ69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်တွင်ခန့်မှန်းချက်အနေနဲ့ကတော့ပဲခူးတိုင်းဒေသကြီး၊ရှမ်းကုန်းတိုင်းဒေသကြီး၊အေရာရီတိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးပူနေပါမယ်။လေပြင်းရဲ့ရောင်းဝန်းအခြေအနေဒီကနေ့မနက်မြန်မာစံတော်ချိန်9နာရီခွဲချိန်တိုက်ထွာချက်များအရကပ်ပလီပင်လယ်ပြင်မြောက်ပိုင်းမုဒ္ဓမပင်လယ်ကွေးမှာဖြစ်ပေါ်နေတဲ့လေပြင်းရဲ့ရုံဟာဆက်လက်တည်ရှိနေပါတယ်။အဆိုပါလေပြင်းရဲ့ရုံဟာပုံမူအားကောင်းလာနိုင်ပြီးအရှိမြောက်ဘက်သို့ရွေ့ရှာနိုင်တယ်လို့ခန့်မှန်းရပါတယ်။တတိပေနိုဇော်ချန်အဆိုပါလေပြင်းရဲ့ရုံရဲ့အချိန်ကြောင့်ဒီကနေ့မနက်မှာ23ရက်5လ2022ရက်နေ့အတွင်းပဲခူးတိုင်းဒေသကြီး၊ရှမ်းကုန်းတိုင်းဒေသကြီး၊အေရာရီတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်မှာနေရာအနှံ့အပြားမိုးထချုံရွာပြီးဒေသလိုက်မိုးကြီးခြင်း၊နေရာကွက်၍မိုးကြီးခြင်းများဖြစ်ပေါ်နိုင်ပါတယ်။မြို့ဝကျုံမော်၊မုတ်တမကွေ၊မွန်တနင်္သာရီကံရံတချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရံဖန်ရံကမိုးသက်လေပြင်းများတက်ရောက်ပြီးလှိုင်းကြီးပါမယ်။မိုးသက်လေပြင်းကြဆင်းရေပြင်းမြေပြင်းလျာတနအိုင်ကိုမိုင်40မှ45မိုင်ထိတိုက်ခတ်နိုင်ပါတယ်။လိုင်းမြေမှာမြို့ဝကျုံမော်မုတ်တမကွေမွန်တနင်္သာရီကံရံတချောင်းနဲ့ကမ်းလုံပင်လယ်ပြင်တို့မှာကိုးပင်မှ73ပေကန်ရှိနိုင်ပါတယ်။အကြံပြုချက်သို့ဖြစ်ပါ၍လေပြင်းရဲ့ရုံဝင်ရဲ့အချိန်ကြောင့်လေပြင်းတိုက်ခတ်ခြင်းနဲ့အတူဒေသလိုက်မိုးကြီးခြင်းနေရာကွက်၍မိုးကြီးခြင်းများဖြစ်ပေါ်နိုင်မှသဖြင့်ကြိုတင်သတိပြုနေထိုင်ကြပါရန်နဲ့ပြည်တွင်းလေကြောင်းပြန်တမ်းရေးမြို့ဝကျုံမော်မုတ်တမကွေမွန်တနင်္သာရီကံရံချောင်းနဲ့ကံလုံပင်လယ်ပြင်တို့ရှိကံဒီကံဝေးငါဖန်ရည်ရည်များတင်မောများအနေဖြင့်လဲကြိုတင်သတိပြုနိုင်ပါရန်အတိပေးနှိုးဆော်အပ်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။